အင်္ဂလန်အသင်းကောင်းဆောင်ဟယ်ရီကိန်းရဲ့ဂုံစရာကောင်းတဲ့ညအင်္ဂလန်ကဖင်လန်အသင်းကိုနှစ်ဂိုးပြတ်အနိုင်ရခဲ့တဲ့ UEFA Nation League ပွဲဟာဟယ်ရီကိန်းအတွက်ဂုံစရာကောင်းတဲ့နှစ်တညာဖြစ်ခဲ့ပါတယ်32နှစ်အရွယ်အင်္ဂလန်အသင်းကောင်းဆောင်တိုက်စစ်မှုဟယ်ရီကိန်းဟာလေဝဲစင်ကစားသမားဘဝပွဲတရာမြောက်အဖြစ်ပါဝင်ကစားကနှစ်ဂိုးစလုံးသွင်းပေးခဲ့ပါတယ်ဝင်းဘလီမှာကစားခဲ့တဲ့ပွဲမှာပွဲမကစားမီပွဲရာပြည့်သွားတဲ့ဟယ်ရီကိန်းကိုအင်္ဂလန်ဘောလုံးအဖွဲ့ချုပ်ကရွှေအုပ်ထုတ်ပေးကာခွန်ပြုခဲ့ပါတယ်ဟယ်ရီကိန်းဟာသူ့ရဲ့ရာပြည့်ပွဲမှာရွှေဖက်နှက်နဲ့ဝစ်စင်ကစားကခြေစွမ်းပြသခဲ့ပါတယ်သူဟာဘော်ဘီချာတန်နဲ့ရော်နီလိုပြီးနောက်လေဝင်းစင်နဲ့ရာပြည့်ပွဲမှာဂိုးသွင်းနိုင်တဲ့တတိယမြောက်ကစားသမားဖြစ်လာပါတယ်ဟယ်ရီကိန်းဟာ2015ခုနှစ်ကအင်္ဂလန်အသင်းနဲ့စတင်ကစားခဲ့ပြီး68ဂိုးအထိသွင်းယူကာဂိုးသွင်းအများဆုံးပလေယာတဦးလည်းဖြစ်ပါတယ်မီဟွန်နော်ဝစ်နဲ့လက်စတာမှာအနှားနဲ့ကစားခဲ့စဉ်ကအခုလိုမျိုးအင်္ဂလန်အသင်းကိုစားပြုတ်ပြီးပွဲတရာပြည့်မယ်လို့မထင်မိကြောင်းဟယ်ရီကိန်းကပြောကြခဲ့ပါတယ်လေဝဲစင်အသင်းအတွက်ဂိုးတရာပြည်လာဖို့ပြတ်မှတ်ထားနေကြောင်းသူကထပ်လောင်းပြောဆိုခဲ့ပါတယ်